တပြည့်ရပါပြီဆရာ thank you ပါ ကျေးဇူးပါဆရာကလေးတို့ဆရာသူက white book share ထားတာမြင်ရတယ်နော်တကယ်လို့မမြင်ရရင်အတန်သေးချာမကြားရရင်ပြောပါဆရာတို့ဆရာနာမည်ပြဖြူကျော်ပါဆရာတင်ချတင်ပါမယ်တင်ချနှစ်ဘာသာလုံးတင်ပါမယ်ဟုတ်မနော်ဆရာတို့ဒီနေ့တင်မဲ့တင်ချကဆရာတို့ pure math ဆိုခေါ်ပါတယ်ဟုတ်နော်ဆရာတို့တွေဒါ Excel မှာတော့ဆရာတို့ဘာလို့ခေါ်လဲဆိုတော့ Excel စာစစ်ဌာနက pure math ဆိုခေါ်တယ် Cambridge စာစစ်ဌာနမှာကျတော့ဘာလို့ခေါ်လဲဆိုတော့ additional math ဆိုခေါ်တယ်ဆရာတို့Excel နဲ့ Cambridge ဆိုတဲ့ခါကျရင်Cambridge ကပို့ပြီးတော့ popular ဖြစ်တဲ့သဘောမျိုးဖြစ်နေတော့ကလေးအများစုက pure math ဆိုတဲ့အသုံးလုံးမသိကြဘူးအဲ့ဒီ additional math ဆိုတဲ့အသုံးလုံးမသိကြတော့အလွယ် A math ဆိုပဲခေါ်ကြတယ်ဟုတ်မလားဒါပေမဲ့သူ့ရဲ့အမှန်ကဘာဆရာတို့ဘာလို့ခေါ်ဆို pure math ဆိုခေါ်တယ်နော်သူ့ရဲ့ exam subject code ကဘာလို့ခေါ်လဲဆို 4pm0 လို့ခေါ်ပါတယ်ဆရာတို့ exam မှာ pure math ဘာသာယူမယ်ဆိုရင်ဆရာတို့ paper နှစ်ခုဖြေရပါတယ်ဟုတ်ပြီနော်ဆရာတို့ paper 1နဲ့ paper 2ဆိုပြီးဖြေရတယ်ဟုတ်ပြီနော် 4pm0 နဲ့ 4pm1 နဲ့ဆိုပြီးဖြေရတယ် sorry 4pm01 နဲ့ 4pm02 နဲ့โอเคနော်ထားပါတော့သူရဲ့အဓိက main code ကဆရာတို့ 4pm0 လို့ခေါ်တယ်ဆရာတို့ paper 1နဲ့ paper 2လို့ဖြေရမယ်နှစ်ခုစလုံးက2 hour မေးခွန်းဟုတ်နော်အမှတ်တရဖို့သူကတခါဘာကွာလဲဆိုတော့တခါလေကြာရင် paper 1ကpaper 1လွယ်တယ် paper 2ကခက်တယ်တခါတလေကြာပြန်တော့လေ paper 1ကခက်ပြီးတော့ paper 2ကလွယ်တယ်ဟုတ်ပြီနော်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်တစ်ခုကခက်ပြီးတစ်ခုကလွယ်လိမ့်မယ်ပေးထားတဲ့အမှတ်ချင်းကလည်းအတူတူပဲယူမဲ့အမှတ်ချင်းကလည်းအတူတူပဲ 50% သူစီကလည်း 50% ယူမယ်သူစီကလည်း 50% ယူမယ်အဲ့တော့ paper နှစ်ခုလုံးကညီတူမျှတူအရေးကြီးပါတယ်ဟုတ်ပြီနော်ဆရာတို့ဒီနေ့သင်ခန်းစာကိုဆရာတို့ဘာနဲ့စမလဲဆိုတော့စဆင်သွားရအောင်ဟုတ်ပြီနော်စဆိုနောက်တစ်မျိုးဘာလို့ခေါ်သေးဆိုတော့ radical လို့လည်းခေါ်သေးတယ် SATS form radical form ဟုတ်ပြီနော်ဆရာတို့ကတော့ SAT ဆိုခေါ်တဲ့အသုံးနှုန်းပဲသုံးမယ် SAT ဆိုတာကတားတို့သမီးတို့အလွယ်မှတ်မိလွယ်မဲ့ပုံစံမျိုးဆိုရင်ဆရာတို့ဘာလို့ခေါ်လဲဆိုတော့ဒီလို root form ကိုဘာလို့ခေါ်လဲဆိုတော့ SATS form လို့ခေါ်တယ်ဟုတ်ပြီနော် root မှာအမျိုးမျိုးရှိတယ်ဒီတိုင်းဘာမှမပါဘဲနဲ့ကဏ္ဍနံပါတ်မပါဘဲနဲ့ဒီလိုအိမ်အမိုးလေးတစ်ခုတည်းကိုကြာတော့ဆရာတို့ဘာလို့ခေါ်လဲဆိုတော့ square root လို့ခေါ်တယ်သူ့ရဲ့ power တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ power half ရှိပါတယ်ဆိုပါစို့ square root 8ဆိုပါစို့ဟုတ်နော်ဒါဆိုဒီကောင်ကဘာရှိလဲဆိုရင်စက်ဒီမှာတေချာပြန်ရေးပြမယ်တစ်ခုချင်းစီအဲ့တော့ square root 8ဆိုတာဆရာတို့ x power half ကိုပြောတာဟုတ်ပြီနော်အလားတူပဲဆရာတို့ဒီကောင်လေးအကောက်လေးထဲမှာ3ပါတယ်ဆိုရင်အဲ့ကောင်ဆရာတို့ဘာလို့ခေါ်လဲဆိုတော့ cube root လို့ခေါ်တယ်ဟုတ်နော်ဒီကောင် power တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ 1/3 ရှိတယ် and so on 4 root ဆိုရင်1/4 ရှိမယ်ဟုတ်ပြီနော်အခြေခံအဲ့ဒါလေးတွေသိရမယ်ပြီးတဲ့ခါကျရင်ဆိုပါစို့8 square ဆိုပါစို့နော် square root of 8 square ဒါတို့မင်းတို့သိထားပြီးသားတော့နေမှာပါ root 4ကဘယ်လောက်ရလဲသိတဲ့တယောက်လောက်ပြောပါဦး2ရတယ် okay ဟုတ်တယ် root 4 sorry 2ရတယ် root 4ကဘယ်လိုဖြစ်လို့2ရတာလဲဆိုရင်ဒီမှာပြမယ်နော် sorry root ရဲ့တန်ဖိုးက power half ရှိတာ哦အဲ့တော့4 power half ဟုတ်ပြီနော် sorry with exam မှာတခါတလေကြာရင်ဘာပါတတ်လဲဆိုတော့ဟုတ်ပြီနော်ဒီ SAT နဲ့ပတ်သက်တဲ့အခန်းတွေက
without using calculator ဟုတ်ပြီနော် calculator မသုံးမဲနဲ့ရှင်းခိုင်းတဲ့ calculator မသုံးမဲနဲ့တွက်ခိုင်းတဲ့ပုံစံတွေဖြစ်တယ်အဲ့တော့ calculator သုံးလားမသုံးလားသူတို့ကဘယ်လိုအမှန် exam မှာတော့ calculator သုံးခွင့်ပေးထားတယ်ဒါပေမဲ့calculator သုံးလားမသုံးလားသူတို့ကဘယ်လိုစစ်မှာလဲဆိုတဲ့ခါကျရင် you have to show your working full working ဟုတ်ပြီနော်အကုန်အစဆုံးပြပေးရမယ် square root 4ကိုအဖြေရေးပါဆိုပြီးတော့ဆရာတို့တခါတည်း2ဆိုပြီးခြိုက်ပေးတယ်ဆိုတဲ့ခါကျရင်အမှတ်ပေးမှာမဟုတ်ဘူး तू ကဂျားတွေက step ဆိုအမှတ်ပေးမှာအဲ့တော့ဒီလိုတွက်ပေးရမယ်အဲ့တော့4 power 2ဟုတ်ပြီနော်4 power 2ဆိုတာဘာနဲ့တူတူပဲလဲဆိုတော့4ဆိုတာ2 square အဲ့တော့2 square the whole power half အဲ့တော့ဒီ power နဲ့အတွင်းက power နဲ့အပြင်က power နဲ့ကဘာလို့ရလဲဆိုတော့မြှောက်ရတယ်2နဲ့2နဲ့ cancel out ဖြစ်ပြီးတော့ final answer ဘာပဲကျန်လဲဆိုတော့2ကျန်တယ်အဲ့ဒါကြောင့်မလို့ square root 4 2ဖြစ်တာဟုတ်ပြီနော်အဲ့တော့ square root 8 square root 8 square ဆိုလဲဆရာတို့ဘာရမလဲဆိုတော့ခုနကတော့လိုပဲ x power 2 the whole power half 2နဲ့2နဲ့ cancel out အဲ့တော့ sorry ဘာရမလဲဆိုတော့ x ရမယ်ဟုတ်ပြီနော် the same goes for ဆိုပါစို့ cube root of x square ဆိုရင် simplify လုပ်ပါခုနလိုပဲ simplify လုပ်မယ်နော်အထက်က x square ပဲဘာမှမလုပ်ဘူးအပြင်က cube root ပဲ power တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ 1/3 ရှိတယ်ဟုတ်ပြီနော်အထက်က power နဲ့အပြင်က power ဘာလို့ရလဲဆိုမြှောက်ရတယ်အဲ့တော့ sorry ဘာရမလဲဆိုတော့2နဲ့ 1/3 နဲ့မြှောက်ရင် x power 2/3 ရမယ်မမှန်တော့ 2/3 ဆိုတာဆရာတို့ဗမာလို့ခေါ်ပေါ့အမှန်တော့2/3 လို့ဖတ်ရတယ်ဟုတ်ပြီနော်2/3 x power 2/3 okay ဥပမာဆိုပါစို့cube root of x5 ဆိုပါစို့တူတူပဲအဲ့တော့ x power 5ကသူ့အထဲမှာနေမယ်အပေါ်က the whole power 1 တက်ဘာလို့1တက်လဲဆိုတော့ cube root မဟုတ်လို့1တက်အထက်က power နဲ့အပြင်က power နဲ့မြှောက်မယ် x power 5/3 ရမယ်ဟုတ်နော်ဒါဆရာတို့ such form ကနေဒါကိုဘာလို့ခေါ်လဲဆိုတော့ exponential form လို့ခေါ်တယ်ဒါ such form ဒါ exponential form exponential form ကိုအလွယ် power လို့လည်းသုံးရတယ်ဟုတ်ပြီနော်ဆရာတို့ဒီနေ့သင်ခန်းစာတော့ x y နေမသုံးသေးဘူးဟုတ်ပြီနော်တကယ် value တွေနဲ့သုံးရမယ်ဥပမာဆိုပါစို့square root 8 without using calculator square root 8ကို simplify လုပ်ပါဟုတ်ပြီနော်အဲ့တော့ square root 8ကို simplify လုပ်မယ်ဆိုရင်ဒီလိုလုပ်လို့ရတယ် okay အဲ့ဒါကိုမပြောခင် root ရဲ့ such ရဲ့ property series အရင်ပြောပြမယ်နော်ဆရာခုနကတော့ပြောပြသွားတဲ့ဟာက square root of m x power n ဆိုရင် x the whole power n by m ရပါမယ်ဟုတ်ပြီနော်အခုနောက်တစ်ခုပြောမယ်ဟာ square root a နဲ့ square root y နဲ့ square root x နဲ့ square root y နဲ့မြှောက်မယ်ဆိုရင် square root xy ရမယ်တူတူပဲ square root x အစား square root y ဆိုရင် x/y ရမယ်ဟုတ်နော်ဒီနေ့တရားသုံးပြီးတော့တွက်မယ်နော်ဟုတ်ပြီနော်အဲ့တော့စာရေးကြည့်အောင် square root 8ဒါဆိုဆရာတို့ဘာလုပ်မလဲဆိုရင်နှစ်ခုခွဲမယ် square root 4နဲ့ square root 2နဲ့နော် sorry ဆရာ step ကျော်လိုက်မိတယ် square root 8ဆိုတာဆရာတို့ဘာရှိမလဲဆိုတော့4 times 2ဆရာတို့ခုနကတော့ properties square root xy ဆိုရင် square root x into square root y လို့ရေးလို့ရတယ်အခုဒီမှာလည်းတူတူပဲ square root 4 into square root 2လို့ရေးလို့ရတယ်အဲ့တော့အဖြေကဘာဖြစ်မလဲဆိုရင် square root 4က2ရှိတယ် root 2ကရှင်းလို့မရဘူးအဲ့တော့2 root 2အဲ့တော့ square root 8ကို simplify လုပ်ပါဆိုရင်ဆရာတို့ဘာရမလဲဆိုတော့2 root 2ရမယ်သဘောပေါက်တယ်နော်သဘောမပေါက်ရင်ပြောနော် square root 20ဘယ်နော်ခုနကတော့လိုပဲရှင်းမယ် simplify လုပ်မယ်4 into 5ဘယ်နော်
ဒါဆိုရင် square root 4 into square root 5 square root 4 ရဲ့တန်ဖိုးက2ရှိတယ်အဲ့တော့2 root 5 clear လို့ဆရာအခုပြောပြသွားတဲ့ example နှစ်ခုကိုနားလည်လားမေးစရာရှိလား နားလဲပါတယ် ဟုတ်တယ်ပါ အားလဲပါပဲ နားလဲပါတယ် အဲ့တော့နားမလည်ဘူးဆိုချက်ချင်းပြောနော်တားလို့မျိုးလို့ဟိုလူချင်းတွေ့ရတာလည်းမဟုတ်တော့ line နဲ့ကြာလို့လားဘာလားဖြစ်နေမှာဆိုလို့ okay အဲ့တော့နောက်တစ်ခုကြည့်အောင်ဒီခါနည်းနည်းလေးရှုပ်မယ်နော်square root 27 by 6ဆိုပါစို့ဟုတ်နော် square root 27 by 6ဆိုရင် okay simplify လုပ်မယ် without using calculator အဲ့တော့ square root 27ဆိုတာက27ဆိုတာ9 3 20ခွန်6 square root 9နဲ့ square root 3နဲ့ divided by 6 square root 9ရဲ့တန်ဖိုးကဘယ်လောက်ရှိလဲဆိုတော့ root 9က3ရှိတယ်3 root 3 by 6အဲ့တော့ reduce fraction ဒါဆို final answer ဘာရမလဲဆိုတော့ root 3 over 2ရမယ်ဟုတ်ပြီနော်ဒါအပိုင်းကိန်းတွေပါလာပြီနော်အဲ့လိုမျိုးရှင်းရတယ်ခဏလေးနော်ကလေးတို့ကိုစာအုပ်ပေးထားပြီးသားစာအုပ်တွေရပြီးသားနော်ဟုတ်တယ်နော်ကျွန်တော်ဒီကောင်လေးကိုချက်ကြည့်အောင်ကလေးတို့ဆရာ screen share မြင်ရလား ဟုတ်မြင်ရတယ်ဆရာ Yeah, no, okay.ဒါဆိုရင်ဆရာတို့ဒီမှာ question ဒီ question 1 2 question 1 2ရဲ့ဟိုကတွက်ရအောင်1ရဲ့ ABC 2ရဲ့ ABC တွက်ရအောင်1 ABC 2 ABC
Okay. ကြည့်အောင် question 1 မပြီးသေးဘူးဆရာ အော်ပြီးသေးဘူးလား Okay တွတ်နံပါတ်ဘယ်လောက်ရောက်ပြီလဲ စီရစီ2C ဟုတ်ပြီဒါဆိုနောက်10မိနစ်ပြေးမယ်နော် ဆရာနံပါတ် C မရလိုက်ဘူး နံပါတ်စီမရလိုက်ဘူး ဟုတ် Okay ဆရာပြန်ရှင်းပြပေးမယ် နံပါတ် C ပုတ်စာမရလိုက်တာ ဩတမီးတို့ SR ရှိပြီးသားဟုတ်ဘူးလား အော်မရှိသေးဘူးဆရာ ဒါမရှိသေးဘူးဟုတ်ဆရာ Okay တော့ ဆရာပြည်ကျွန်တော် file တော့ share ထားတယ်ဆရာပြည်ဘေး file လေးတော့မပြောတတ်ဘူးဟိုသူတို့ပေးထားတာအများကြီးဆိုတော့လေအဲ့ထဲကနေပြီးတော့တိတိကျကျ file name လေးနဲ့လေဆရာဖုန်းပေးပြပြီးတော့အဲ့လိုလေးတစ်ခုလေးပြန်ပြပေးပါဆရာပြည်နဲ့တူပါမ ကလေး လား တို့ဒီဆောက် ဟုတ်ပြီ yes အဲ့ဒါလေးပေးထားပါတယ်မင်းကပေးထားတဲ့ထဲမှာပါပါတယ်ဒါလို့မဆွဲရဘူးဆွဲလိုက် Father Pure Maths ကလေးတို့စာအုပ်ကိုတစ်ချက်မော့ကြည့်ကြအောင်ဟိုနော်အဲ့ဒီ Father Pure Maths ဆိုတဲ့စာအုပ်ထဲက International Edisol International GCSE 91ပြီးလားကလေးတို့မပြီးတဲ့ကလေးရှင်ပြောနော် ပြောရဆရာ Okay မပြီးသေးတဲ့ကလေးဒီကြွား ပေးလိုက်ဆရာ Okay လက်ထောင်လိုက်ရတယ်နော်လက်ထောင်ဆိုတာသမီးတို့ထောင်တာတော့သားတို့သမီးတို့ထောင်တာဆရာမြင်ရမှာပေါ့ဆိုတော့ဆရာ screen share လိုက်ရင်ကျန်တာဘာမှမမြင်ရတော့လို့ Okay ဒီဟာလေးကိုအရင်ကြည့်အောင်ဆရာတို့တွေခုနကစချင်ပတ်သက်တဲ့ဟာတွေကိုတွက်ရင်ဆရာတို့ tip and trick ပေါ့ဟုတ်ပြီနော်ပို့ပြီးတော့မြန်အောင်တွက်တဲ့ဟာဆရာတို့ခုန square root တွေကဟာတွေကိုခွဲထုတ်မယ်ဆိုရင်သားတို့ဘာ number ကိုသုံးပြီးခွဲထုတ်ရလဲ square number ကိုသုံးပြီးခွဲထုတ်ရတယ်အဲ့တော့သားတို့ဒီကောင်အဲ့ square number ဆိုတဲ့အသုံးနှုန်းကသားတို့ mathematics B မှာတွေ့ရမယ် mathematics B mathematics specification B ဆရာဒီမှာပြမယ်နော်1 2 3 4 5 6 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 133 134 135 136 137 138 139 140 141 142 143 144 145 146 147 148 149 150 151 152 153 154 155 156 157 158 159 160 161 162 1
con shi go the say so bazu. Hope no, sorry, 1 square 1. Hope no, 2 square got 4, 3 square got 9, 4 square 16, 5 square 25, 6 square 36, 7 square 49, 8 square 64, 9 square 81, 10 square 100. There is a D number you value call is or square number look for it. Value square number look for alles or decount square root in line upon number piano. Or 4 square root in 2 yame, 9 square root in 3 yame, 16 square root in 4 yame, and so on.
ဟုတ်နော်ဆရာတို့ဒီကောင်လေးကိုဆရာတို့ဘာလို့ခေါ်လဲဆိုတော့ square number လို့ခေါ်တယ်ခုနကတော့စစေကိုခွဲမယ်ဆိုရင်ဟုတ်နော် simplify လုပ်မယ်ဆိုရင်ဆရာတို့ square number ကိုသုံးပြီးတော့ simplify လုပ်တာလွယ်တယ် Okay question Aက square root 18 square root 18ဆိုရင်ဆရာတို့ square number ကိုသုံးပြီးခွဲမယ် square number ဖြစ်တဲ့9 times 2 18အဲ့တော့ root 9 times root 2ဟုတ်နော်အဲ့တော့ square root 9ကဘာရမလဲဆိုတော့ခုနက square number ပြန်ကြည့်မယ်ဆိုရင်3ရမယ်အဲ့တော့အဖြေက3 root 2ရမယ်မှန်ကြလား မှန်ပါတယ် မှန်ပါတယ် square root 50နောက်တစ်ခုကျန်တော့ square root 50နဲ့ square root 125နဲ့အဲ့တော့ square root 50 2ပဲဆရာတို့တွေတစ်ခုချင်းစီရှောက်ရှာနေမဲ့အစားဆရာတို့ဘာနဲ့သုံးမလဲဆိုတော့ square number ကိုသုံးပြီးခွဲမယ် square number တွေကဘယ်ကောင်နဲ့ခွဲလို့ရတယ်ဆိုတော့25နဲ့ခွဲလို့ရတယ်25 times ဆရာတစ်ဆင့်ကျော်လိုက်တော့မယ်နော် root 25 root 2ဒါဆို root 50ရမယ်အဲ့ root 25က5အဲ့တော့5 root 2ရမယ်ဟုတ်ပြီနော်125ဆိုလဲ2ပဲ square root 125 sorry square number ကိုသုံးပြီးတော့တွက်မယ် square number ကိုသုံးပြီးခွဲမယ်25 5လီ125 square root 25 root 5 root 5တော့ပါနော် 2a ကိုကြည့်အောင် 2a ကခဏလေးနော်မိကုံဖတ်လိုက်အောင် root 60 by 2 Okay ခုနက60ကိုဘာနဲ့ခွဲထားလဲခုန square number တွေကခဏန်းကြီးလာပြီ15လေးလေးနဲ့ခွဲထားရဆရာ Okay 15လေးလီမှန်တယ်ဗျာ15လေးလီအောက်က2ဟုတ်ပြီနော်အဲ့တော့ sorry ဘာရမလဲဆိုရင်ဒီအပေါ်က root 2ကဒီအပေါ်က root 4က value ဘယ်လောက်ရမလဲဆိုတော့2ရမယ်ဟုတ်ပြီနော်အဲ့ဒါကြောင့်မလို့ root 15 divided by 2 2နဲ့ cancel out root 15ကျန်မယ်ဟုတ်ပြီနော်နောက်တစ်ခုက132 square root 135 divided by 2 135ဘာနဲ့ခွဲထားလဲ 25လေးပါဆရာ ဟောအားလေး 25လီ25လီ okay အဲ့တော့25လီ135ဟုတ်ပြီနော်အဲ့တော့ sorry 29ကိုထပ်ခွဲမယ်ဟုတ်ပြီနော်အဲ့တော့29ကိုထပ်ခွဲမယ်ဆိုရင် sorry ဘာရမလဲဆိုရင်ခဏလေးနော်ဆရာတာအရင်ပြန်ဖြတ်လိုက်မယ်နော်သူကြတော့2ခုခွဲလို့မရတော့3ခုခွဲမှခွာဖြစ်လိမ့်မယ်အဲ့တော့Okay အဲ့တော့93လီ29ဟုတ်ပြီနော် sorry square number ကိုသုံးပြီးခွဲမယ်ဟုတ်ပြီနော်အဲ့တော့ square number ကိုသုံးပြီးခွဲမယ်ဆိုရင်2ခု3ဆိုတော့15 9လီ135ကလေးတို့ calculator ဘာဝယ်ပြီး calculator ဝယ်ပြီးသားလား ဟောရသေးပါ မဝယ်ရသေးပါဘူး okay ဒါဆိုပြီးမှပြောပြမယ်နော်အဲ့တော့ဆရာတို့တွေ square number ကိုသုံးပြီးခွဲမယ်9နဲ့15နဲ့ဆိုရင်ဆရာတို့ခွဲရတာပိုလွယ်သွားပြီဟုတ်ပြီနော်ဒါဆိုရင် root 9ကဘယ်လောက်ရှိလဲဆိုတော့3ရှိတယ်အဲ့တော့3 root 15 over 12ရမယ် I mean 2ရမယ်ဘောပါနော်မရပြောနော်အားလည်းမနာနဲ့ရှက်လည်းမရှက်နဲ့နော်မရဘူးချက်ချင်းတန်းအောင်လိုက်ရတယ်128 divided by 8 128 divided by 8 okay square root 128ကို square number 3ပြီးခွဲမယ်2ခုခွဲမယ်ဘာနဲ့ရမလဲ64နဲ့လေး Okay 64နဲ့2နဲ့ရမယ်ဟုတ်နော်အဲ့တော့ square root 64ဆိုတာအဖြေ8ရတယ်အဲ့တော့8 root 2
divided by 8 8 နဲ့8နဲ့ cancel out final answer root 2ရမယ်ဟုတ်ပြီနော် okay အခုတင်သွားတဲ့ဟာနားမလဲတဲ့ကလေးရှိလားလက်ထောင်လိုက်ရတယ်နော်လက်ဆိုတာအဲ့ဆရာတို့ချက်ထဲမှာလက်ထောင်လို့ရတယ် raise hand ဆိုတာပါတယ် မရှိပါဘူး okay မရှိဘူးဆိုရင်နောက်တစ်ခုကြည့်အောင်နော်မင်းတန် okay တားလေးပြောဘယ်ဟာမရှင်းလဲတာ ဟိုအောက်ကဒီ 2AC က8ကို2အောက်ကစားမဲ့အောင်8ကို2နဲ့မားရေးမိတာတော့ပြောရှားတော့စင်ပြောတာ อ๋อ okay okay ဟုတ်ပြီဒါဆိုရင်ဆရာတို့ဒါခုနတုန်းကဟာက search form တွေကို simplify လုပ်တာပဲရှိသေးတယ်เนาะဒီခါဆရာတို့ဘာလုပ်တော့မလဲဆိုတော့new ဟိုဟာတွေပါထည့်တော့မယ် operation ထည့်မယ်ဟုတ်နော်ပေါင်းမယ်နှုတ်မယ်မြောက်မယ်စားမယ်ဟုတ်နော်ဆရာတို့ပေါင်းမယ်နှုတ်မယ်မြောက်မယ်စားမယ်ဆိုရင်ကြည့်အောင်ခုနတုန်းကဟာမြောက်မယ်ဆိုရင်ဆရာတို့ဘာလို့သုံးမလဲဆိုတော့ခုနတုန်းက search rule ကိုသုံးမယ်เนาะ root a နဲ့ root b မြောက်မယ်ဆိုရင် square root ab ရမယ်ဟုတ်နော် root a နဲ့ root b ကိုစားမယ်ဆိုရင် a ပိုင်း b ရမယ်ဟုတ်နော်ဆရာတို့ဒီခါပေါင်းတာနှုတ်တာကြည့်အောင်ဥပမာဆိုပါစို့2 root 3 plus 5 root 3ဆိုပါစို့ဆရာတို့square root တွေကိုပေါင်းတာကroot search form မှာအပေါင်းနှုတ်လုပ်တာဘာနဲ့တူတူပဲဆိုဆရာတို့ algebra မှာအပေါင်းနှုတ်လုပ်တာနဲ့တူတူပဲဥပမာဆိုပါစို့ဆရာတို့ 2x နဲ့ 3x နဲ့ပေါင်းမယ် 2x နဲ့ 3x ပေါင်းလို့ရလားရတယ်ဘာလို့ရတာလဲဆိုတော့ x အချင်းချင်းအတူတူမှုလို့ဟုတ်ပြီနော်ဒီကောင်တွေ2 pro numeral လို့ခေါ်တယ် pro numeral တွေ2နဲ့ဆရာတို့ပေါင်းလို့ရတယ်ဘာရမလဲဆိုတော့ 5x ရမယ်နော်နှုတ်မယ်ဆိုလဲတူတူပဲ 5x minus x ဆိုတဲ့အခါကျရင် value pro numeral 2နေတဲ့အတွက်ကြောင့်မလို့နှုတ်လို့ရတယ်ဟုတ်ပြီနော် integer နှုတ်တယ်လို့နှုတ်မယ် 4x ရမယ်ဒါပေမဲ့ဆရာတို့ x နဲ့ y နဲ့ဆိုရင်တော့ပေါင်းလို့ရလားမရပါဘူး ဆိုရင်မရတော့ဘာလို့ဆိုတော့နားလည်လွယ်အောင်ရှင်းအောင်ပြောမယ်ဆိုတော့အမျိုးအစားမတူလို့အမျိုးအစားတူရင်ပေါင်းလို့နှုတ်လို့ရတယ်အမျိုးအစားမတူရင်ပေါင်းလို့နှုတ်လို့မရဘူးနော်အဲ့တော့ဒီမှာလည်းတူတူပဲ search မှာလည်းတူတူပဲအမျိုးအစားတူရင်ပေါင်းလို့နှုတ်လို့ရတယ် root 3နဲ့ root 3နဲ့အမျိုးအစားတူတဲ့အတွက်ကြောင့်မလို့ပေါင်းလို့ရတယ်အဲ့တော့2နဲ့5နဲ့ပေါင်းမယ်ဆိုရင်စာပါရမယ်7 root 3ရမယ်ဒါပဲဟုတ်ပြီနော်ဆိုပါစို့ square root 8 plus root 2ဆိုပါစို့ဒါဆိုပေါင်းလို့ရလား မရပါဘူး မရဘူးအမျိုးသားမတူဘူးအဲ့တော့အမျိုးသားတူအောင်လုပ်လို့ရတယ်ဟုတ်နော်ဘာဖြစ်လို့လဲဆိုတော့အရှိက root 2အရှိက root 8ကို sorry ဘာလုပ်လို့ရလဲဆိုရင်ခုနကsimplify လုပ်တဲ့ method ကိုသုံးပြီးတော့ sorry ပုံစံပြောင်းလို့ရတယ်ဟုတ်ပြီနော်အဲ့တော့ sorry root 8ကိုပြောင်းမယ်ဆိုရင်ဘာရမလဲဆိုတော့ဆရာဒီဘက်ဘေးမှာတက်ပြမယ်နော်ဒါဆက်ဆက်တင်ချင်းမဟုတ်လို့ဆရာဘေးမှာတက်ပြတာနော်နောက်ပိုင်းဆိုတော့ဆရာအဆင့်ကျော်ပါနော်တားတော့အဆင့်မကျော်နဲ့နော်အဲ့တော့ sorry ဘာလို့လဲဆိုတော့ဆရာမှာ screen လေးကတေးသေးလေးပဲရှိလို့အကုန်ရေးနေမဆန့်လို့အဲ့တော့ root 8ဆိုတာက sorry ဘာလဲဆိုတော့ root 4 into root 2 sorry ဘာရမလဲဆိုတော့2 root 2ရမယ်အဲ့တော့ root 8ဆိုတာက2 root 2နဲ့တူတူပဲ plus root 2ဒါဆိုရင်ပေါင်းလို့ရပြီလားရပြီနော်မျိုးစားတူပါပြီ root 2နဲ့ root 2အဲ့တော့2 root 2နဲ့1 root 2နဲ့ပေါင်းမစင်ဆရာတို့ဘာရမလဲဆိုရင်3 root 2ရမယ်ဟုတ်ပြီနော် okay တူတူပဲဆရာတို့တွေခဏလေးနော်5 root 6 2 root 24 5 root 6 2 root 24 square root 294 okay
ဒါလေးကိုရှင်းကြည့်အောင်ဆရာတို့ဒီတိုင်းကြည့်လိုက်မယ်ဆိုရင်ဒီကောင်ကပေါင်းလို့ရှင်းလို့မရတဲ့ဟာလို့ထင်ရတယ်ဟုတ်ပြီနော်ဒါပေမဲ့ तू ကရှင်းလို့ရတယ်ဆရာတို့ဘာတွေရှင်းလို့ရလဲဆိုရင်ဒီကောင်တွေကို simplify လုပ်လိုက်ရင်ရမယ်ဟုတ်ပြီနော် root 6က simplify လုပ်လို့မရတော့ဘူးဘာလို့လဲဆိုတော့ root 6ကိုခွဲမယ်ဆိုရင်ဆရာတို့ simplify လုပ်တယ်ဆိုတာ square number နဲ့ခွဲတာဟုတ်ဆရာတို့1 4 9 16 25အဲ့တော့6ကိုခွဲမယ်ဆိုရင် square number မရှိတော့ကြောင့်လို့ဆရာတို့မခွဲတော့ဒီတိုင်းပဲထားမယ် root 6ကို root 24ကိုခွဲမယ်နော် root 24ကိုဆရာတို့ဘာနဲ့ခွဲလဲဆိုတော့5 root 6က5 root 6ပဲဟုတ်နော် root 24ကိုဆရာတို့ဘာနဲ့ခွဲလို့ရလဲဆိုရင်4 83လီပေါ့4 6လီဟုတ်ပြီနော်ဆရာတို့ဘာနဲ့ခွဲလို့ရလဲဆိုတော့ root 4 into root 6နဲ့ခွဲလို့ရတယ်အဲ့တော့ဆိုလို့ရတော့2 root 6 2 root 6 okay 294ခဏကြီးသွားပြီခုနကတော့ square number တွေနဲ့ခွဲမယ်နော်294ကလေးတယောက်တော့ပြောပြပါအောင်294ကိုဘာနဲ့ခွဲရမလဲကျင်းသေးတာတော့လေ root 6ပါလိမ့်မယ်သိလားဘာဖြစ်လို့လဲဆိုတော့ရှေ့ကနှစ်ကောင် root 6ဖြစ်ထားပြီးသားမဟုတ်လို့အဲ့တော့294လေးကို6နဲ့စားကြည့်294အစား6 49 49 square number သူ့ရဲ့ value က7ရှိတယ်7 root 6 49ဟုတ်တယ်ဟုတ်ပြီနော်49 square root 49 value က7အဲ့တော့ okay ဒါဆိုဆရာဒီကောင်လေးကိုဆရာရှင်းမယ်နော်ဒီကောင်လေးကိုရှင်းမယ်နော်အဲ့တော့ဆရာတို့ဒီ bracket ကိုsquare root 24ကိုရှင်းတော့2 root 6ရတယ်အဲ့တော့အရှိက2နဲ့မျှအောင်ဆိုရင်ဆရာတို့ဘာဖြစ်သွားမလဲဆိုတော့4 root 6ဖြစ်သွားမယ်ဟုတ်ပြီနော်ဒါဆိုဆရာတို့တွေ algebra ပေါင်းလို့ပေါင်းမယ်9ထဲကနေ4နှုတ်တော့1ကျန်မယ်1နဲ့9နဲ့ပေါင်းတော့8ရမယ်အဲ့တော့ your final answer is 8 root 6နားလေတယ်နော်ဒီလိုလေးနော်ရှင်းလေးနော်နားမလဲတဲ့ကလေးရှိလားရပါလားရပါစေ okay ဒီကနေ့ဆရာဟောရှင်းပြအောင်ဆရာတို့ question 3ရဲ့ ABCD ကိုတွေ့အောင် ABCD
ကလေးတို့ပြီးပလားရလား ဒီတဲ့ဦးဆရာ ဟေး ကလေးတို့ပြီးပြီလား ပြီးတော့ပါပြီဆရာ ဟေးစမယ်
6 root 3 minus 2 root 3 ဒီကောင်ကတော့ရှင်းပါတယ်เนาะ sorry 6 root 3 2 root 3ဆိုရင် sorry ဘာရမလဲဆိုတော့6ရ2နှုတ်တော့4ကျန်မယ်4 root 3ရမယ် okay တယ်เนาะ B 7 root 3 root 12 root 48 7 root 3 root 4 root 48 minus plusဆရာတို့British curriculum မှာထူးခြားတဲ့ချက်ကဘာလဲဆိုတော့ကျောင်းသုံးဖတ်စာအုပ်ထဲမှာပဲဖြစ်ဖြစ်exam မှာပဲဖြစ်ဖြစ် तू က question တွေကို तू က carefully တေးသေးချာချာအဖြေဘာထွက်မလဲဆိုတာကို तू ကအရင်စဉ်းစားပြီးတော့မှ तू ကဗတ်ပြန်ပြီးတော့မှ तू က question ထုတ်တယ်ဆိုလိုတဲ့သဘောက USA ကထုတ်တဲ့စာအုပ်တွေ USA ကသင်ယူညွှန်းနှန်းဆိုတော့သင်ယူညွှန်းနှန်းတွေကတော့ကဏ္ဍဖြစ်ပြီးရောသင်္ချာဖြစ်ပြီးရောဆိုပြီးတော့ထုတ်ကြတယ်အဲ့တော့ဘာကွာလဲဆိုရင်ဆရာတို့အခု IGCSE က British curriculum ဖြစ်တဲ့အတွက်ကြောင့်မို့လို့တေချာစဉ်းစားပြီးတော့တွက်ချက်ပြီးတော့မှအဖြေပါရမလဲဆိုတာသိပြီးတော့မှမေးခွန်းထုတ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့value တွေကတိတိကျကျအမြဲထွက်တယ်ဆရာဆိုလိုတဲ့သဘောကအဲ့တော့ဆရာတို့ဘာလို့ခေါ်လဲဆိုတော့ freak value လို့ခေါ်တယ် freak value မပါဘူးဟုတ်ပြီနော်ဆရာပြမယ်အဲ့တော့သားတို့ exam မှာတွက်တယ်ဆိုတဲ့ခါကျရင်စဉ်းစားတဲ့အချိန်တက်တာအောင်လို့ root 3ပါတယ်ဆိုရင်ဒီကောင်လဲ root 3ဖြစ်လိမ့်မယ်ဟုတ်ပြီနော်အဲ့တော့ဟိုလိုမျိုးဖြောက်တော့ပေးထားတာမဟုတ်ဘူးအဲ့တော့7 root 3ကဘာမှလုပ်လို့မရဘူးဒီတိုင်းထား root 4က2ရတယ်အဲ့တော့ဆရာတို့48ကိုခွဲမယ်ဆိုရင် square root 48ကိုခွဲမယ်ဆိုရင်ဆရာတို့ဘာနဲ့ထုတ်ခွဲမလဲဆိုတော့16 3 48 16နဲ့ root 3နဲ့ခွဲမယ်အဲ့တော့ root 16က4အဲ့တော့ square root 48ဆိုတာဘာရလဲဆိုတော့4 root 3ဟုတ်ပြီနော်အဲ့တော့7နဲ့4နဲ့ဘာလုပ်မလဲဆိုတော့ပေါင်းမယ်အဲ့တော့11 root 3 minus 2 ဆရာဟိုအလဲဟာ square root 12ဖြစ်ရမှာ square root 4ဘာကြီးအော်ဒီကောင်က square root 12လားဟောဆရာမေးခွန်းပြတာမှားတာလား okay okay ဒါဆိုရင်ဒီကောင်ကအဲ့တော့ square root 12ဆိုရင် sorry ဘာဖြစ်မလဲဆိုတော့ root 4နဲ့ root 3နဲ့ okay သူလည်းတူတူပဲ root 4နဲ့ root 3နဲ့ဒါဆိုရင် sorry ဘာရမလဲဆိုတော့2 root 3ရမယ်ဟုတ်ပြီနော်ဒါဆိုရင် sorry 2 root 3အဲ့တော့7 root 3ကနေ2 root 3နှုတ်တော့5 root 3 5 root 3နဲ့4 root 3နဲ့ပေါင်းတော့9 root 3ရမယ်ဟုတ်ပြီနော် okay နောက်ဆုံးမဟုတ်နောက်တစ်ခုကြည့်အောင်112 172 63 112 172 63ဆရာကူရဲ့မေးခွန်းမှန်လား မှန်ပါတယ် ပါတယ်ဆရာ နော် okay ဒါဆိုရင်ဆရာတို့ခွဲမယ်အဲ့တော့112ကိုခုနက square number 1 4 9 16 25အစရှိသဖြင့်ဘယ်ကောင်းနဲ့ခွဲမလဲဘယ်ကောင်းနဲ့ခွဲထားလဲ112 16ခုနှစ်လေး 16ခုနှစ်လီအဲ့တော့ square root 16 times square root 7အဲ့တော့ဆိုလိုတဲ့သဘောက4 root 7လို့ပြောတာဒါဆိုရင်တစ်ခုသိပြီဆိုကျန်တဲ့ကောင်တွေလည်းအဲ့ဒါ root 7တွေပဲအကုန်ဖြစ်လိမ့်မယ်ဟုတ်ပြီနော်အဲ့တော့ root 172ကိုခွဲမယ် sorry root 7နဲ့ဘာနဲ့မြောက်မလဲဒီခုနှစ်ကိုခုနှစ်စားတစ်ခုနှစ်ကခုနှစ်စားလို့မရတစ်ခုနှစ်ဟုတ်လို့လား16ခုနှစ်လေးနော်မေးခွန်းပြန်ကြည့်လိုက်172
ဟုတ်တယ်172ကလေးတို့172ကိုခွဲတော့ဘယ်လောက်ရလဲ 4မြောက်43 Okay 4မြောက်43အဲ့တော့4အမြောက် square root 43အဲ့တော့ sorry ဘာရမလဲဆိုတော့2 root 43ရမယ်ဒီကောင်တော့ဘာမှလုပ်လို့မရဘူးဟုတ်ပြီနော်အဲ့တော့ sorry ဒီ2 root 43ကိုဒီ172နေရာမှာထည့်မယ်ဆိုရင် sorry ဘာဖြစ်သွားမလဲဆိုတော့4 root 43ဖြစ်သွားမယ်63ကရော 6ခုနဲ့9ခုနှစ်လီ63 root 9 into root 7အဲ့တော့ sorry ဘာဆိုတော့3 root 7ရမယ်ကောင်းရှင်းမယ်ဆိုရင်4 root 7နဲ့ minus 3 root 7ဆိုရင်1 root 7ရမယ်4 root 43ကတော့ဒီတိုင်းကျန်နေခဲ့မယ်အဲ့တော့အဖြေကတောင်ဖြစ်မယ်ရတယ်နော်နောက်ဆုံးတစ်ခုကြည့်အောင်46စနစ်20ခွန်root 47ရှိရခဏပါလဲ6အာမသိဟုတ်လား 6 root 48 6 root 48 3 root 12 မိကုန်းလေးတစ်ချက်စစ်ပြပါ6 root 48ပြီးတော့ 3 root 2 2 root 12ပြီးတော့ 3 3 root 2 3 root 12ပြီးတော့ plus 2 root 27 2 root 27 okay ဒါဆိုရင်48ကိုခွဲမယ်16လေးလီ64ဟုတ်ပြီနော်အဲ့တော့ root 48ကိုခွဲမယ်ဆိုရင်ဟုတ်ပါဘူး48ကဆရာတို့ခွဲမယ်ဆိုရင်63လေး63လေး48အဲ့တော့4 root 3ဒီက4 root 3နဲ့ဒီက4နဲ့ဒီက6နဲ့မြှောက်ရင်24 root 3ဘယ်နော် root 12 43လီ12အဲ့တော့43လီ12ဆိုတော့2 root 3 6 root 3ဆရာအဆင့်ကျော်တော့မယ်နော် plus 20ခွန်93လီ20ခွန်3 root 3 6 root 3ရမယ်နော်ဒါနဲ့ကြည့်မယ် final answer 24 root 3တခုလည်းကြည့်မယ်ကလေးတို့သဘောပေါက်လားရလား ရတယ်ဆရာ okay ဒါဆိုရင်နောက်တစ်ခုကြည့်အောင်ပေါင်းတာနှုတ်တာပြီးရင်အခုမြောက်မယ်စားမယ်ဟုတ်ပြီနော်မြောက်တာကဆရာတို့ဘာရှိမလဲဆိုရင်ဥပမာဆိုပါစို့3 into 2 minus 2 root 2 plus 5ဆိုပါစို့ဟုတ်ပြီနော်ဆရာတို့ဟိုနဲ့တူတူပဲဆရာတို့distributive property ဆိုခေါ်တဲ့ a into b plus c ဆိုရင်ဟုတ်ပြီနော် distribute လုပ်မယ် b ကိုလည်းမြှောက်မယ် c ကိုလည်းမြှောက်မယ် ab plus ac ဟုတ်ပြီနော် distributive property ဆိုခေါ်တဲ့အဲ့လိုမျိုးပဲဆရာတို့ဒါကိုလည်းမြှောက်မယ်ဒါကိုလည်းမြှောက်မယ်အဲ့တော့3နဲ့2 root 2ကိုမြှောက်ဆရာတို့ဘာရမလဲဆိုတော့6 root 2ရမယ်3နဲ့5နဲ့မြှောက်ရင်15ရမယ်ပြီးဒါပဲဟုတ်ပြီနော်ဆရာနောက် example ထပ်ပြမယ်နော်ဥပမာဆိုပါစို့5 3 minus 3 root 7ဆိုပါစို့ဟုတ်ပြီနော်5က3ကိုလည်းမြှောက်မယ်ဒီကောင်လည်းမြှောက်မယ်အဲ့တော့15 minus 15 root 7ရမယ်ဟုတ်ပြီနော်ဒီကနှစ်ခုမြှောက်မယ်ဆိုပါစို့1 plus 2 root 2နဲ့1 minus 3 root 3ကိုမြှောက်မယ် sorry ဘာနဲ့တူတူပဲလဲဆိုတော့ခုန distributive properties x plus y နဲ့
a plus b နဲ့ကိုမြောက်မယ်ဆိုလိုမျိုး x က a ကိုလည်းမြောက်မယ် b ကိုလည်းမြောက်မယ်ပြီးရင် y က a ကိုလည်းမြောက်မယ် b ကိုလည်းမြောက်မယ်ဟုတ်ပြီနော်အဲ့တော့တစ်ခုချင်းစီမြောက်မယ်အဲ့တော့1နဲ့1နဲ့မြောက်တော့1 1နဲ့ minus 3 root 3နဲ့မြောက်တော့ minus 3 root 3 1နဲ့မြောက်ပြီးရင်2 root 2နဲ့မြောက်မယ်အဲ့တော့1နဲ့2 root ဒီလိုမြောက်မယ်ဟုတ်ပြီနော်အဲ့တော့ plus 2 root 2 okay ဒီတစ်ခါလာပြီဒါတို့နည်းနည်းရှုပ်မှဆိုလို့ဆရာအောက်မှာတက်တက်ခွဲရေးပြမယ်နော်2 root 2နဲ့အမြောက် minus 5 root 3နဲ့မြောက်မှာနော်အခါကျရင်ကဏ္ဍချင်းမြောက်မယ်ဆရာပြောတာ integer ချင်းမြောက်မယ်2နဲ့ minus 5နဲ့မြောက်တော့ minus 10 root 2နဲ့ root 3မြောက်မယ် root 2နဲ့ root 3မြောက်ရင်ဘာရမလဲဆိုတော့ root 2 into 3 root 6ရမယ်ဟုတ်ပြီနော်အဲ့လောက်ကြီးတော့အသေးစိတ်ပြနေကြမလို့ဟုတ်ပြီနော် root 6ဆိုတခါလေးတန်းရေးလိုက်လို့ရတယ်အဲ့တော့ sorry ဘာလဲရမလဲဆိုတော့ minus 10 root 6ရမယ်ဆက်ရှင်းလို့ရသေးလားမရတော့နော် root 3နဲ့ root 2နဲ့ root 6နဲ့မတူရင်ဆက်ရှင်းလို့မရတော့ဒီနော်နောက်ခုပြမယ်ဆိုပါစို့ root 5 minus 2နဲ့ 3 plus 2 root 5နဲ့မြောက်မယ်ခုနကတော့လည်းမြောက်မယ် root 5က3ကိုလည်းသွားမြောက်မယ်ဟိုးနောက်ကောင်လည်းသွားမြောက်အဲ့တော့ root 5နဲ့3နဲ့မြောက်တာ3 root 5 okay ဆိုတော့ဒီမှာဆရာရှုပ်မှာဆိုလို့တက်ခွဲရေးပြမယ်နော် root 5နဲ့2 root 5နဲ့မြောက်မယ်အဲ့တော့2က2ပဲ root 5နဲ့ root 5နဲ့မြောက်မယ်ဆိုရင် sorry ဘာရမှာလဲဆိုတော့ root 25ရမှာဟုတ် root 25ရဲ့ value က5ရှိတယ်အဲ့တော့အလွယ်မှတ်မယ်ဆိုရင် root 5နဲ့ root 5နဲ့မြောက်ရင် root အချင်းချင်း cancel out ဖြစ်သွားတယ်ဆိုပြီးအလွယ်မှတ်လဲရတယ်ဟုတ်တော့ root 5နဲ့ root 5နဲ့မြောက်ရင်5ရမယ် root 3နဲ့ root 3နဲ့မြောက်ရင်3ရမယ်အဲ့တော့မှာ root 5နဲ့ root 5နဲ့ဆိုတော့5ရမယ်အဲ့တော့ဆိုလို့တော့10ရမယ် plus 10 oops ဘနော်ပြီးတဲ့ခါကျရင် root 5အလှည့်ပြီးသွားပြီဆိုရင် sorry ဘာလာမလဲဆိုတော့ minus 2အလှည့်အဲ့တော့ minus 2နဲ့3နဲ့မြောက်မယ် minus 6 minus 2နဲ့ plus root 2 5နဲ့မြောက်မယ် plus 2 root 5နဲ့မြောက်မယ်အဲ့ဒါဆိုဘာရမလဲဆိုတော့ minus 4 root 5 section လို့မြန်ဒီမှာထားမယ်ဒီကောင်က section လို့ရသေးတယ်ဟုတ်ပြီနော်အဲ့တော့ sorry 10နဲ့6နဲ့ဆိုရင်ဘာရမလဲဆိုတော့4ရမယ်3နဲ့ minus 4နဲ့ဆိုရင် minus root 5ရမယ်အဲ့တော့ your final answer should be 4 minus root 5ဟုတ်ပြီနော်တဘောပေါက်တယ်နော်မရတဲ့ကလေးရှိလားမသိတာရှိပါလားရှိနော်ထုံးစံတိုင်းစိုက်စေကြည့်အောင်ဒီတစ်ခါကျရင် okay question 4ရဲ့CDE တွေ့အောင် question 4ရဲ့ CDE
play လို့ရလားပြီးပြီလား ပြီးတော့ပါပြီဆရာ ဟေးဒါဆိုကြည့်အောင်ဆရာဒီ screen ပေါ်မှာပဲပြလိုက်တော့မယ်နော်အဲ့တော့ဆရာဒီကောင်ဝင်မြောက်မယ်6 and 4နဲ့ဝင်မြောက်မယ်6 and root 12နဲ့ဝင်မြောက်မယ်ဟုတ်ပြီနော်ဒါဆိုဆရာဘာရမလဲဆိုတော့24 minus 6 root 12ဆိုပြီးရမယ်ဒီမှာမပြီးဘူးနော်ဘာဖြစ်လို့လဲဆိုတော့ဆရာ root 12ကရှင်းလို့ရလို့ဟုတ်ပြီနော်ဆရာ root 12က simplify လုပ်လို့ရသေးတယ် root 12က simplify လုပ်ရင်4 times 3ဖြစ်တဲ့အတွက်ကြောင့်မလို့2 root 3လို့ရတယ်အဲ့တော့ root 12ညမှာ2 root 3လို့ရေးမယ်ဆိုရင်အရှိက6နဲ့ဆိုရင်ဘာဖြစ်သွားမလဲဆိုတော့12 root 3ဖြစ်သွားမယ် Your answer should be this one ဟုတ်ပြီနော်ဘောပေါက်လားနောက်တစ်ခုကြည့်အောင်ဒီမှာလည်းတူတူပဲဆရာတို့တစ်ခုချင်းစီဝင်မြောက်မယ်ဒါနဲ့ဒါနဲ့မြောက်မယ်ဒါနဲ့ဒါနဲ့မြောက်မယ်ဆရာတို့ root 29ကဘာမှခွဲလို့မရဘူးဟုတ်ပြီနော်ဘာလို့လဲဆိုတော့29က prime မို့လို့အဲ့တော့ဒီတိုင်းမြောက်လိုက်မယ်6 6လီ54နော် plus sorry minus 9 3လီ27 root 29ဟုတ်ပြီနော်ဒီကောင်ဆိုရင်နှစ်ကွင်းမဟုတ်သေးဘူးเนาะတက်စီเนาะအဲ့ဒီအရှိအကွင်းကိုမြောက်တာဘာရမလဲဆိုတော့4 plus 4 root 3ရမယ်အနောက်ကကောင်ကိုမြောက်တာက9 plus 6 root 3ရမယ်မပြီးသေးဘူးเนาะ root 3 root 3တွေရှင်းလို့ရတယ်အဲ့တော့ sorry ဘာရမလဲဆိုတော့10 root 3ရမယ်4နဲ့9နဲ့ရှင်းလို့ရတယ်13ရမယ်ဟုတ်ပြီနော်မရတဲ့ calculation ပြောနော်ဒီမှာလည်းတူတူပဲအရှိအကွင်းကိုမြောက်မယ်ဆိုရင်3 root 2နဲ့ minus 3 root 7ဒီမှာတစ်ချက်သတိထားမှာဘာထူးခြားလဲဆိုတဲ့အခါကျရင်အရှိမ minus sign ရှိတာကိုသတိထားပါနော် plus 5နဲ့မြောက်မှာမဟုတ်နော် minus 5နဲ့မြောက်မှာနော်အဲ့တော့ minus 5 root 2ဖြစ်မယ်နောက်အကောင်က minus 5 root 7ဖြစ်မယ်အဲ့တော့ root 2ချင်းချင်းရှင်းမယ်ဟုတ်နော် minus 2 root 2ကျန်မယ် root 7ချင်းချင်းရှင်းမယ် minus 8 root 7ကျန်မယ်မရတာရှိပါလားနားလဲပါလားနားလဲတယ်နော်
okay ပို့ပြီးတော့အရေးကြီးတဲ့ဟာဟုတ်ပြီနော် exam မှာခဏခဏတွေ့ရမယ်ဟာဟုတ်ပြီနော် rationalizing denominator denominator ဆိုတာဗမာလို့ခေါ်ဖို့ဆိုရင်ပိုင်း j လို့ခေါ်တယ်ဟုတ်ပြီနော် sorry ပိုင်း j မှာ square root form နဲ့ထားခဲ့လို့မရပါဘူးတားတို့သမီးတို့စာမွေးရောက်ရင် answer ဘာဖြည်းဖြည်းဟုတ်ပြီနော်ပိုင်း j မှာ root ကျန်နေရင် rationalize လုပ်ပေးခဲ့ပါဟုတ်ပြီနော်ဆိုလိုတဲ့သဘောကဘယ်လိုလုပ်အောင်လဲဆိုရင်ဒီမှာပြပေးမယ်ဥပမာဆိုပါစို့1 root 2ဆိုပါစို့ဒါဆိုရင်ပိုင်း j denominator မှာ square root စရောက်နေတယ်ဆိုရင်အကောင်ဆရာတို့တွေ rationalize လုပ်မယ်ဘာနဲ့ rationalize လုပ်ဆိုရင်ရှင်းရှင်းလေးဒီမှာမြင်ရတဲ့ကောင်နဲ့ပဲ rationalize လုပ်မယ် root 2ဆိုရင် root 2 by root 2နဲ့မြောက်ဒါပဲဒါဆိုလိုတဲ့သဘောကဒါနဲ့ဒါနဲ့မြောက်ဒါနဲ့ဒါနဲ့မြောက်ရင်ဆရာတို့ root 2 by root 2နဲ့ root 2နဲ့မြောက်တော့2အဲ့တော့1 by root 2ဆိုတာကဘာနဲ့တူတူပဲလဲဆိုတော့ root 2 by 2နဲ့တူတူပဲဟုတ်ပြီနော်အဲ့တော့သူ့ရဲ့ pattern ကိုပြရမယ်ဆိုရင်ဟုတ်နော် something x by root y ဆိုရင်ဘာနဲ့မြောက်မလဲဆိုတော့ root y by root y နဲ့မြောက်မယ်ဟုတ်ပြီနော်ဒါပေမဲ့တစ်ခါတလေဆိုပါစို့1 by 2 plus root 3ဆိုပါစို့ဒီကောင် rationalize လုပ်မယ်ဆိုရင်ဆရာတို့ဘာနဲ့ rationalize လုပ်လဲဆိုတော့2 plus root 3ဆိုရင်ဟုတ်ပြီနော် rationalize လုပ်မယ်ဆိုရင်2 plus root 3ကို rationalize လုပ်ချင်ရင်သူ့ရဲ့2 minus root 3နဲ့ rationalize လုပ်ရတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ conjugate pair လို့ခေါ်တယ်ဟုတ်ပြီနော်အလဲကအပေါင်းဆိုရင်ဟိုဘက်ကအနှုတ်နဲ့မြောက်ဒီဘက်ကအနှုတ်ဆိုရင်ဟိုဘက်ကအပေါင်းနဲ့မြောက်ဟုတ်ပြီနော်ဘာလို့ conjugate pair နဲ့မြောက်ခိုင်းတာလဲဆိုတော့ရှင်းရတာပူလွယ်အောင်လို့တားတို့သမီးတို့အမြဲတမ်းမှတ်ထားမယ်ကိစ္စကဒီဟာတွေတားတို့သမီးတို့သင်တော့သင်ပြီးလောက်ပါပြီ a minus b a plus b ဆိုရင်ဘာရလဲ conjugate pair မြောက်တာက sorry နောက်တစ်မျိုးဘာလို့ခေါ်သေးလဲဆိုတော့ differences of 2 square လို့လည်းခေါ်တယ်ဟုတ်ပြီနော် conjugate pair ကိုမြောက်ရင် differences of 2 square ရမယ် a square minus b square ရမယ်ဟုတ်ပြီနော် a minus b a plus b ဆိုရင် a square minus b square differences differences square လို့ခေါ်တယ်အဲ့တော့ sorry ဒီမှာအဲ့ဒါကြောင့်မို့လို့ဒီဘက်မှာ2 plus root 3ဆိုရင်ဒီဘက်မှာ2 minus root 3နဲ့မြောက်တယ်အောက်ကို2 minus root 3နဲ့မြောက်အပေါ်လဲ2 minus root 3နဲ့မြောက်ဒါဆိုရင် equal to အပေါ်မှာက1ပဲမို့လို့2 minus root 3ပဲကျန်မယ်အောက်ကကောင်ကဆရာခုနပြောသလို conjugate ပဲဖြစ်တဲ့အတွက်ကြောင့်မို့လို့ဘာဖြစ်မလဲဆိုရင်2 square minus root 3 square ဖြစ်မယ်ဒါဆိုရင် equal to အပေါ်ကကောင်အပြောင်းလဲမရှိဟုတ်ပြီနော်2 minus root 3ပဲအောက်ကကောင်ကိုကြည့်2 square က4 root 3 square က3ဆိုတော့ sorry အောက်မှာပါကျန်လဲဆို1ပဲကျန်ဟုတ်ပြီနော်ဒါဆို final answer ဒါပဲပြီးပြီနောက်တစ်ခုထပ်ပြပေးမယ်နော်ဆိုပါစို့ဟုတ်ပြီနော်ဒါဆိုရင်ဆရာတို့ဘာနဲ့မြောက်မလဲဆိုရင်သူ့ရဲ့ conjugate ပဲဖြစ်တဲ့ဒီမှာ minus ဆိုရင်ဟိုဘက်က plus နဲ့မြောက်မယ်အဲ့တော့ conjugate ပဲကအမြဲတမ်းဘာရမလဲဆိုရင် differences of square ရမယ် root 3 square minus 1 square အပေါ်ကခုန distributive property ဆိုသုံးမယ် root 3 plus 3ဘယ်နော်ဆက်ရှင်းမယ် as far as possible ရှင်းလို့ရတဲ့လောက်ရှင်းမယ်အောက်က root 3 square က3 1 square က1ဆိုတဲ့အတွက်ကြောင့်မလို့နှုတ်လိုက်ပါကြမယ်ဆိုတော့2ချမ်းမယ်ဒါ final answer ပဲနားလည်ပါသလား
okay ဆရာတို့တွေဒီကောင်ကြည့်အောင်ဒီမှာ question 2ကဘယ်နိုင်ထိုးရလဲ okay question 2က sorry question A နဲ့ B နဲ့တွက်ကြအောင်နှစ်ခုတားတို့သမီးတို့မေးခွန်းရင်ကူးထားလိုက်ပါလားဆရာတားတို့ကိုဟို homework ပို့ခြင်းလို့ဆရာ homework ကိုနေ့စဉ် homework ကိုဆရာတို့ past year paper စီက topic question တွေကိုဆရာ PDF form နဲ့ PDF format နဲ့group Viber group ထဲမှာဆရာထည့်ပေးမယ်နော်အဲ့တော့ Viber group ထဲမှာထည့်ပေးတဲ့ဟာတွေဒီဒါ homework ဖြစ်ပါတယ်ဆရာပြောသည်ဖြစ်စေမပြောသည်ဖြစ်စေ Viber group ထဲကို PDF file ရောက်လာတယ်ဆိုရင်ဒါတားတို့သမီးတို့အတွက် homework နော်မေးခွန်းကူးလိုက်နော် question 2ရဲ့ A နဲ့ B နဲ့ကိုပင်စာတွက်ဆရာ homework ပို့ပေးမယ်ရပြီမလားကူးပြီနော်ဆရာပိတ်မယ်နော် ဟုတ်
လေးတို့ပြီးပြီလားပြီးရင်ပြောနော် လေးတို့ကြည့်အောင်ဒီကို sorry A က sorry မြောက်မယ်နော်အောက်က conjugate ပဲနှစ်ခုမြောက်မယ်ဆိုရင်3 square နဲ့ root 6 square ရမယ်အဲ့တော့ sorry အောက်ကဘာရမလဲဆိုရင်ပိုင်း G က9 minus 6ဆိုတော့3ရမယ်ဟုတ်ပြီနော်အပေါ်က3 root 6နဲ့ minus 6ရမယ်မပြီးသေးဘူးနော် sorry ဘာလုပ်လို့ရလဲဆိုတော့ simplest form ကိုပြမှာဖြစ်တဲ့အတွက်ကြောင့်မလို့ sorry အပေါ်အကောင်ဘုံ3ဘုံထုတ်လိုက်ရင် sorry ကဘာကျန်မှာလဲဆိုတော့6 minus 2ဆိုပြီးကျန်မှာ3နဲ့3နဲ့ကြည့်မယ်အဲ့တော့ your final answer should be root 6 minus 2ဖြစ်မယ်နော်ဒီဘက်ဘေးကကောင်လည်းတူတူပဲ sorry အောက်က conjugate ပဲမြောက်မယ်ဆိုရင်2 square နဲ့3နဲ့ဖြစ်မှာမဟုတ်လို့4 minus 3 1ရမယ်1ဆိုဆရာမရေးတော့အပေါ်ကောင်နှစ်ကောင်မြောက်မယ်ဆိုရင်ဆရာတို့ဘာရမလဲဆိုတော့4ရဲ့4 root 3ရဲ့
plus 3 ရရမယ်အဲ့တော့ final answer 7 plus 4 root 3ရမယ်ရတယ်နော်ကလေးတို့ Okay ဒါဆိုရင်ဒီနေ့ homework ကိုကြည့်အောင်နော် homework က PDF file ကဟိုမှာဖြစ်လို့ဆရာတို့မှာတစ်ခုပြမယ်ခဏလေးစောင့်နော်ကလေးတို့ဆရာဟိုထဲမှာဟိုပို့ထားပေးတယ် link တစ်ခုပို့ထားပေးတယ်ဟုတ်ပြီနော်အဲ့ link လေးကိုနှိပ်လိုက်တားတို့သမီးတို့ဘယ်ထဲရောက်သွားမလဲဆိုတော့ဒီထဲကိုရောက်သွားလိုက်ဟုတ်ပြီနော်အဲ့တော့ဆရာတို့ဒီမှာ medium question ရှိတယ် hard question ရှိတယ်။အော်ခဏလေး PDF download လုပ်လို့ရတယ်။အော်မရ။အရင်အလကားပြီလေအခုအလကားဆရာတို့ဒီမှာဘာတွေရှိမလဲဆိုတော့ question 1 2 3 4 5 6 a 6b ဟုတ်ပြီနော်ဆရာတို့ဘာတွက်မလဲဆိုတော့6ခုအင်စာဟုတ်ပြီနော်ပြီးရင်အဲ့ဒီဟာပြီးသွားတဲ့ခါကျရင် hard question ကိုသွားမယ် hard question မှာ9ပုတ်ရှိတယ်1 2 3 3b 4 5 6 7 a 7b အဲ့တော့အင်စာစုစုပေါင်းဘယ်နှခုရှိလဲဆိုတော့73ခုရှိမယ်နော်ဟုတ်ပြီနော် median က6ခုနဲ့ hard က9ခုနဲ့စုစုပေါင်း73ခုရှိမယ်မေးစရာရှိပါလားဆရာပြောတာနားလည်ပါသလား Fiber group ထဲမှာ link လေးပေးထားတယ်အဲ့ link ကိုနှိပ်လိုက်တာနဲ့ဒီကိုတစ်ခါလေးတန်းပြီးရောက်သွားလိမ့်မယ်နော်6ခုဖြည့်မယ်စာအုပ်ထဲမှာဖြည့်မယ် hard 9ခုဖြည့်မယ်စာအုပ်ထဲမှာပဲဖြည့်မယ် show your working နော်ဟုတ်ပြီနော် ဟုတ် okay မေးစရာဘာရှိပါလဲမေးစရာမရှိရင်ဒီနေ့ဒီမှာရက်ပါမယ် okay ဒါဆိုရင် see you tomorrow same time bye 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 bye